တနေ့ကိုအချိုရည်တပူးတောက်ယုံနဲ့တင့်ခန္ဓာကိုယ်ထဲမှာဘာတွေဖြစ်ပျက်သွားမလဲဆိုတာသင်တကယ်သိရင်အခုလက်သေးကအချိုရည်ဘူးကိုချက်ချင်းလွှတ်ချလိုက်ပါလိမ့်မယ်လူများစုဟာအချိုရည်တောက်တာကိုတာမန်အမောပြေစေတဲ့အလေးချင်းတစ်ခုလိုပဲသဘောထားတတ်ကြပေမဲ့အဲ့ဒီအချိုရည်တပူးနောက်ွယ်မှာတင့်အသက်အနေရကိုချင်းချောက်နေတဲ့ထိတ်လန့်စရာအမှန်တရားတွေရှိနေပါတယ်အချိုရည်တပူးကိုဖောက်ပြီးတောက်လိုက်တဲ့ပထမဆုံးစက္ကန့်ပိုင်းကစလို့တင့်ခန္ဓာကိုယ်ထဲမှာအရေးပေါ်အခြေအနေတစ်ခုလိုရုပ်ရုပ်သဲသဲဖြစ်သွားရပါတယ်။အချိုရည်တပူးထဲမှာပါဝင်တဲ့တရားပမာဏဟာတာမန်အားဖြင့်ဆိုရင်လူတစ်ယောက်တစ်နေ့တာလုံးစားသုံးသင့်တဲ့တရားပမာဏထက်အဆမတန်များပြားနေတာကြောင့်ဖြစ်ပါတယ်။တကယ်တော့သင်ဟာအချိုရည်တောက်နေတာမဟုတ်ပဲတရားရည်အပြင်းစားတွေကိုတောက်နေတာပါဒီလိုတရားအဆောင်တန်များပြားတဲ့အရေးကိုတောက်လိုက်တဲ့အခါတင့်ရဲ့အစာအိမ်နဲ့ဦးလန်းချောင်းကနေတရားဓာတ်တွေကိုအချိန်တိုအတွင်းအလွန်မင်းဆုပ်ယူလိုက်ပါတယ်အဲ့ဒီအခါတင့်သွေးတွေကတရားပမာဏဟာပုံမှန်ထက်အစာပေါင်းများစွာရုတ်တရက်ထိုးတက်သွားပါတော့တယ်ဒါဟာတင့်ခန္ဓာကိုယ်အတွက်တော့အင်မတန်ကြီးမားတဲ့လန်နှုံးမှုတစ်ခုဖြစ်ပြီးသွေးရင်းတရားဓာတ်တွေရုပ်ချီးမြင့်တက်လာမှုကိုထိန်းချုပ်ဖို့အတွက်တင့်ရဲ့ပန်ကရိယာလို့ခေါ်တဲ့မုန့်ချိုအိတ်ဟာအရေးပေါ်အခြေအနေဖြစ်အင်ဆူလင်ဟော်မုန်းတွေကိုထုတ်လုပ်ပေးရပါတော့တယ်သွေးထဲမှာအင်ဆူလင်တွေအဆမတန်များပြားလာတဲ့အခါတင့်ခန္ဓာကိုယ်ဟာသွေးထဲကတရားဓာတ်တွေကိုစွမ်းရည်အဖြစ်ပြောင်းလဲဖို့ကြိုးစားပေမဲ့တရားပမာဏကများလွန်းနေတာကြောင့်အဲ့ဒီတရားအပိုးအရှံတွေကိုအသေးစီချက်ချင်းပို့ဆောင်ပြီးအစီအဖြစ်ပြောင်းလဲသိမ်းဆည်းပစ်လိုက်ရပါတယ်။ဒါဟာတင်သတိမထားမိပဲဗိုက်ပူလာတာကိုလေးချိန်တက်လာတာနဲ့အသေးစီဖုံးတာတွေဖြစ်လာရတဲ့ကနဦးအစပဲဖြစ်ပါတယ်။ဒီဖြစ်စဉ်ဟာအချိုရည်တောက်ပြီးမိနစ်ပိုင်းအတွင်းမှာတင်တင့်ခန္ဓာကိုယ်ထဲမှာအတန်တိတ်ဖြစ်ပျက်သွားတာဖြစ်ပါတယ်။ပိုပြီးထိတ်လန့်ဖို့ကောင်းတာကဒီလိုမျိုးသွေးတွင်းတရားဓာတ်ရုတ်တရက်တက်လိုက်တဖန်အင်ဆူလင်ကြောင့်ရုတ်တရက်ပြန်ကျလိုက်ဖြစ်နေတဲ့တန်တရားဟာတင့်ကိုပိုပြီးမောပန်းနွမ်းနေစေသလိုခဏခဏလဲစာလောင်မှုကိုဖြစ်ပေါ်စေပါတယ်။အချိုရည်တောက်ပြီးရင်ခဏနေတော့ပြန်စာလာတာဒါမှမဟုတ်အချိုထပ်တောက်ချင်လာတာဟာတင့်အုံနောက်ကတရားဓာတ်ကိုဆွဲလန်းသွားအောင်ဖန်တီးလိုက်လို့ဖြစ်ပါတယ်။တင်ကတော့တနေ့ကိုတပူးပဲတောက်တာပဲဘာဖြစ်မှလဲလို့တွေးကောင်းတွေးနိုင်ပေမဲ့အဲ့ဒီတပူးချင်းစီကပေးတဲ့ဒဏ်ရာတွေဟာတင့်ခန္ဓာကိုယ်ထဲမှာနေတိုင်းစုဆောင်းမိနေပါတယ်။ဒီလိုနဲ့တင့်ရဲ့အတွင်းကအစိတ်ပိုင်းတွေဟာတနေ့တခြားပျက်စီးခြင်းဘက်ကိုဥတီလာနေပြီးစီးချိုယောဂါနဲ့နှလုံးယောဂါဖြစ်ဖို့လမ်းစာကိုခင်းပေးလိုက်သလိုဖြစ်နေပါတယ်။လူအများစုသတိမထားမိတဲ့အစိတ်တောက်ဟာတင့်လက်သေးကအချိုရည်ဘူးထဲမှာရှိနေတာကိုချက်ချင်းသတိပြုမိဖို့လိုအပ်နေပြီဖြစ်ပါတယ်။အချိုရည်တပူးတောက်ပြီးတဲ့နောက်တင့်ခန္ဓာကိုယ်ထဲမှာဒုတိယအဆင့်အနေနဲ့ဘာတွေဆက်ဖြစ်ပြက်လာသလဲဆိုတာကပိုပြီးတော့ထိတ်လန့်စရာကောင်းပါတယ်။အချိုရည်အများစုမှာတရားဓာတ်အပြင်ကဖင်းဓာတ်နဲ့ phosphoric acid လို့ခေါ်တဲ့ဓာတ်ပစ္စည်းတွေမြောက်များစွာပါဝင်နေပါတယ်။သင်ဟာအချိုရည်ကိုတောက်သုံးပြီး40မိနစ်ခန့်ကြာမှအဲ့ဒီအထဲမှာပါတဲ့ကဖင်းဓာတ်အားလုံးကိုတင့်ခန္ဓာကိုယ်ကအပြည့်အဝဆုပ်ယူပြီးသွားပါပြီ။အဲ့ဒီအခါတင့်ရဲ့မျက်စိတငယ်အိမ်တွေကျဲလာပြီးသွေးတိုးနှုန်းကလည်းရုတ်တရက်မြင့်တက်လာပါတယ်။တင့်သေးဟာလည်းသွေးတွေကိုတရားဓာတ်တွေပုံငိုထုတ်လွှတ်ပေးဖို့အတင်းအကျပ်စေခိုင်းခြင်းခံရပါတော့တယ်။ပိုပြီးဆိုးတာကတော့အချိုရည်မှာပါဝင်တဲ့phosphoric acid ဓာတ်ဟာတင့်ရဲ့ဦးလန်းချောင်းအောက်ပိုင်းမှာရှိတဲ့ကယ်လ်ဆီယမ်မက်ဂနီဆီယမ်နဲ့ဇင်းဓာတ်တွေကိုရောနှောပစ်လိုက်တာပဲဖြစ်ပါတယ်။ဒီဓာတ်ပစ္စည်းတွေဟာတင့်ရဲ့အရိုးနဲ့သွားတွေကိုတန်မာစေဖို့အတွက်အဓိကလိုအပ်တဲ့အာဟာရဓာတ်တွေဖြစ်ပါတယ်။ဒါပေမဲ့အချိုရည်တွေကအက်ဆစ်ဓာတ်တွေကအဲ့ဒီအဖိုးတန်အာဟာရဓာတ်တွေကိုစုပ်ယူခွင့်မပေးဘဲခန္ဓာကိုယ်ပြင်ပကိုစွန့်ထုတ်ပစ်ဖို့ပြင်ဆင်ပါတော့တယ်။ဒါဟာတင့်ရိုးတွေကိုတဖြည်းဖြည်းပေါ်လာစေပြီးသွားတွေကိုပိုးစားပျက်စီးစေရတဲ့အဓိကအကြောင်းရင်းဖြစ်ပါတယ်။အချိုရည်တောက်ပြီးတနာရီခန့်ကြာတဲ့အခါမှာတော့တင့်ခန္ဓာကိုယ်ဟာစီးခဏခဏသွားခြင်းတဲ့ခံစားချက်ကိုစတင်ကြုံတွေ့ရပါတော့တယ်။အချိုရည်ထဲမှာပါတဲ့ကဖင်းဓာတ်ရဲ့စီးရွှင်စေတဲ့အာနိသင်ကြောင့်တင်ဟာတာမန်ထက်စီးပိုသွားရတာဖြစ်ပါတယ်။ထိတ်လန့်စရာကောင်းတာကဒီလိုစီးသွားတဲ့အခါတင့်ခန္ဓာကိုယ်ထဲမှာရှိနေတဲ့တင့်ရိုးတွေအတွက်မရှိမဖြစ်လိုအပ်တဲ့ကယ်လ်ဆီယမ်မက်ဂနီဆီယမ်နဲ့ဇင်းဓာတ်တွေအပြင်ရေဓာတ်နဲ့ဆိုဒီယမ်ဓာတ်တွေကိုပါစီးနဲ့အတူအလားဟတအပြင်ကိုအကုန်ပါသွားစေတာပဲဖြစ်ပါတယ်။
ဆိုလိုတာကတော့အချိုရည်တပူးဟာတင့်ခန္ဓာကိုယ်ကိုရေဓာတ်ဖြည့်ပေးတာမဟုတ်ပဲတင့်ခန္ဓာကိုယ်ထဲမှာရှိပြီးသားရေဓာတ်နဲ့အာဟာရဓာတ်တွေကိုအတင်းအကျပ်ဆွဲထုတ်ပြီးခန်းချောက်သွားအောင်လှုပ်ဆောင်လိုက်တာဖြစ်ပါတယ်။အဲဒီနောက်မှာတော့သွေးတွေကတကြားဓာတ်တွေဟာရုတ်တရက်ပြန်လဲထိုးကျသွားပါတော့တယ်။ဒီအချိန်မှာသင်ဟာစိတ်တူလွယ်တာပြင်းရင်ညီးငွေ့တာနဲ့အားရင်ကုန်ခန်းတာမျိုးတွေကိုစတင်ခံစားရပြီးအချိုဓာတ်ကိုထပ်မံတောင်းတတဲ့တန်တရားတွေကိုပြန်လည်ရောက်ရှိသွားပါတော့တယ်။တင်ကတော့တနေ့ကိုတပူးပဲတောက်တာပါလို့စင်ကြေပေးနေပေမဲ့တင်းရဲ့အယိုးတွေဟာနေတိုင်းပျက်စီးလာပြီးခန္ဓာကိုယ်တွင်းပိုင်းမှာရေဓာတ်ခန်းချောက်မှုတံကိုအလူးလဲခံနေရတာဖြစ်ပါတယ်။တနေ့ကိုအချိုရည်တပူးပုံမှန်တောက်သုံးခြင်းရဲ့တတိယမြောက်ထိတ်လန့်စရာအဆင့်ကတော့တင်းရဲ့အတွင်းကလေးစားတွေဖြစ်တဲ့အသေးနဲ့ပန်ကရိယာကိုအဓိကပျက်စီးစေတာဖြစ်ပါတယ်။အချိုရည်တွေထဲမှာထည့်သွင်းထားတဲ့တကြားဓာတ်ဟာတာမန်တကြားမဟုတ်ပဲပြောင်းဖူးကနေထုတ်လုပ်ထားတဲ့တကြားရည်ပြင်းစားတစ်မျိုးဖြစ်ပါတယ်။ဒီ fructose တကြားဓာတ်ရဲ့ထူးခြားချက်ကခန္ဓာကိုယ်ကဆဲတွေဟာသူ့ကိုဓာတ်ရိုက်စွမ်းရည်အဖြစ်ပြောင်းလဲအသုံးပြုလို့မရပဲတင်းရဲ့အသေးတစ်ခုလေးကသာဒီတကြားဓာတ်ကိုခြေဖြတ်ပေးနိုင်တာဖြစ်ပါတယ်။ဆိုလိုတာကတော့တင်းဟာအချိုရည်တပူးတောက်လိုက်တိုင်းတင်းရဲ့အသေးဟာအရက်အလွန်ကြုံတောက်တယ်လို့မျိုးအစမတန်လှုပ်လို့ရပြီးဝင်ပြီးသွားရပါတော့တယ်အသေးတွေကို fructose စကြားဓာတ်တွေအလုံးရင်းနဲ့ရောက်ရှိလာတဲ့အခါအသေးဟာဒါတွေကိုမချေဖြတ်နိုင်တော့ပဲအစီခဲတွေအဖြစ်ပြောင်းလဲပစ်လိုက်ရပါတယ်ဒီအစီတွေဟာအသေးရဲ့ဆဲတွေကြားထဲမှာပိတ်ဆို့များပြားလာပြီးအသေးအစီဖုံရောဂါကိုဖြစ်ပေါ်စေပါတယ်ကြောက်ဖို့ကောင်းတာကဒီလိုအသေးအစီဖုံးတာဟာအရက်တောက်လို့ဖြစ်တဲ့အသေး6ယောဂါအတိုင်းနောက်ဆုံးမှာအသေးမာယိုဖြစ်ပြီးအသေးကင်ဆာအထိဥတီသွားနိုင်တာပဲဖြစ်ပါတယ်။တစ်ဖက်မှာလည်းသွေးရင်းတကြားဓာတ်တွေအမြဲတမ်းမြင့်တက်နေတာကြောင့်တင်းရဲ့ပန်ကရိယမုန့်ချိုအိတ်ဟာအင်ဆူလင်ဟော်မုန်းတွေကိုနေရောညပါမနာတမ်းထုတ်လုပ်ပေးနေရပါတယ်။ဒီလိုနဲ့ကြာလာတဲ့အခါမှာတော့တင့်ခန္ဓာကိုယ်ကဆဲတွေဟာအင်ဆူလင်ဟော်မုန်းကိုတုံ့ပြန်မှုမရှိတော့တဲ့အခြေအနေကိုကြုံတွေ့ရပါတော့တယ်။ဒါဟာတင့်ခန္ဓာကိုယ်ကတကြားဓာတ်ကိုလုံးဝမထိန်းချုပ်နိုင်တော့ပဲစီးချိုယောဂါကိုယာနှုံးပြည့်ဖြစ်ပွားတော့မယ်ဆိုတဲ့လက္ခဏာပဲဖြစ်ပါတယ်။စီးချိုယောဂါဟာတာမန်ယောဂါတစ်ခုမဟုတ်ပဲလူတစ်ယောက်ရဲ့သွေးကြောတွေကိုပျက်စီးစေပြီးမျက်စိကွယ်တာခြေထောက်ဖြတ်ရတာနဲ့ကြောက်ကက်ပျက်စီးတာတွေအထိနောက်ဆက်တွဲဆိုးကျိုးတွေကိုပါဖြစ်ပွားစေနိုင်ပါတယ်။တင်ကတော့တနေ့ကိုတပူးပဲတောက်တာပါလို့အရေးမထားပဲ။တွေးနေပေမဲ့တင့်ရဲ့အသေးနဲ့ပန်ကရိယာကတော့အဲ့ဒီအချိုရည်တပူးကြောင့်နေတိုင်းအတန်တိတ်အော်ဟစ်ငိုကြွေးနေရတာဖြစ်ပါတယ်။အချိုရည်တပူးကနေရရှိတဲ့ထိတ်လန့်စရာဆိုးကျိုးတွေဟာအတွင်းအင်္ဂါတွေတင်မကပဲတင့်ရဲ့နှလုံးနဲ့သွေးကြောစနစ်တစ်ခုလုံးကိုပါအဓိကတိုက်ခိုက်လာတာကတော့စတုထမြောက်အဆင့်ပဲဖြစ်ပါတယ်။အချိုရည်တွေမှာပါဝင်တဲ့တကြားဓာတ်အလွန်ကျွံဟာသွေးထဲမှာ triglyceride လို့ခေါ်တဲ့အဆီဓာတ်တွေကိုတဟုန်ထိုးမြင့်တက်စေပါတယ်။အဲ့ဒီအဆီဓာတ်တွေဟာတင့်ရဲ့သွေးကြောနံရံတွေမှာတွားရောက်စုပုံပြီးသွေးကြောတွေကိုကျဉ်းမြောင်းလာစေသလိုသွေးကြောတွေရဲ့လိုက်ရောညီထွေရှိမှုစွမ်းရည်ကိုလည်းပျက်စီးစေပါတယ်။ရလဒ်အနေနဲ့တင့်ရဲ့နှလုံးဟာခန္ဓာကိုယ်အနှံ့ကိုသွေးရောက်ရှိဖို့အတွက်ပုံမှန်ထက်ပိုမိုပြင်းထန်စွာညှစ်ထုတ်မောင်းနေရပြီးသွေးတိုးယောဂါကိုမလွဲမသွေဖြစ်လာစေပါတယ်။ကမ္ဘာ့ကျန်းမာရေးသုတေသနပြုချက်တွေအရတနေ့ကိုအချိုရည်တပူးပုံမှန်တောက်သုံးသူတွေဟာမတောက်သူတွေထက်နှလုံးသွေးကြောကျဉ်ယောဂါနဲ့နှလုံးရဲတက်မှုဟာအတက်ဖြစ်နိုင်ခြေ20%ထက်မကပိုမိုမြင့်မားနေတာကိုတွေ့ရှိရပါတယ်။ပိုပြီးထိတ်လန့်ဖို့ကောင်းတာကတော့အချိုရည်ဟာတင့်အုံနောက်ရဲ့သွေးကြောတွေကိုပါပိတ်ဆို့ဆုပ်ပြဲစေနိုင်တာကြောင့်ရုတ်တရက်လေးဖြတ်ခြင်းကိုဖြစ်ပွားစေတဲ့အဓိကတွန်းအားတစ်ခုဖြစ်နေတာပါပဲ။ဒါအပြင်တကြားဓာတ်တွေဟာခန္ဓာကိုယ်အတွင်းပိုင်းမှာ chronic inflammation လို့ခေါ်တဲ့ရောင်ရမ်းမှုတွေကိုအဆက်မပြတ်ဖြစ်ပေါ်စေပါတယ်။ဒီလိုရောင်ရမ်းမှုတွေဟာကင်ဆာဆဲတွေကြီးထွားလာဖို့အတွက်အကောင်းဆုံးပတ်ဝန်းကျင်တစ်ခုကိုဖန်တီးပေးလိုက်တယ်လို့ဖြစ်နေတာကြောင့်ရေရှည်မှာဥမာကြီးကင်ဆာပန်ကရိယာကင်ဆာနဲ့ရင်သားကင်ဆာဖြစ်ပွားခြင်းကိုတိတိတတ်တာမြင့်တက်လာစေနိုင်ပါတယ်။လူအများစုဟာအချိုရည်တောက်လို့ဝါလာတာကိုပဲစိုးရိမ်တက်ကြပေမဲ့တကယ်တော့အချိုရည်တပူးချင်းစီကတင့်ရဲ့နှလုံးသွေးကြောတွေကိုတဖြည်းဖြည်းတန်ချေးတက်ပျက်စီးစေပြီးအချိန်မရွေးပောက်ကွဲသွားနိုင်တဲ့ဘုံတစ်လုံးလိုဖန်တီးနေတာဖြစ်ပါတယ်။တနေ့ကိုတပူးပဲတောက်တာပါဆိုတဲ့အချိန်တိုင်းမှာတင့်နှလုံးရဲ့တက်တန်းဟာတဖြည်းဖြည်းတိုးတောင်းလာနေပြီဆိုတာကိုသတိပြုမိဖို့လိုအပ်နေပြီဖြစ်ပါတယ်။